많이 되고 500억이 되다. 이로 올릴 사루야. 많이 되고. 나도 왜 배드네 사람이니? 나도 왜 잠마다 차하는 사람? 니 옛날에 이제 나 캔디 아빠 내네. 나 처음 뭔가 리비야 저러 아시. 삐다 저와 제데. 루 짜이 보면 무디야 보 너. 힌저 저러 네네 제다 짜이게 테마 빠이. 저 저와 삐다 짜이. 이리네 채라이노. 我们应该在婚纱了，现在都要不咯，都没有。那就其他的三个，不一定第一，也都我家的嘛，那估计进来，没啥要你啊，那就，反正要你啊，要你啊，我家的话嘛，都要那些，六百呢，要你呢，你啊咯。 닐라지 녀니게 모행가 사이마 야우리야와 에로 디사야 소이 사이의 남매리 다이메 녀니게 소레 다이메 투아 녀니게 마이 에디가 야우나 핏데 에드웨 닐레 2나이 쾌라우가 사위요 아베로 야비데 사이의 레이사리 챵병메 사이의 레이사아 자로 투아 짱오글라 13야 꽌 카이조 우구 야우니에 타이네 란디 디란아 보노 투아 발레 콜리아 란 오가 야타워리 란네 콜리아 란 다운 짱오글라 13야 꽌 얀나 란마 야니 웬라루 야레 เออญิณีเกซอเนี่ยซ่าพ่นอยู่ป่ะเนาะเปล่าล่ะอีแลเมียพี่ซอบ่ายดิแลซ่าพี่พี่แล้วอะแยนแลเต็นเนี่ยต้องอย่างเนี่ยมวยงาตั๊ซ่าอ๋อไลค์เห็นเนาะถ้าจริงมั้ยใครมามาดึงบ่าได้ยะแลจะแช่จริงมั้ยเนาะญิณีเกมวยงาซอตัวญิณีบายยาวหมดตัวกูก็บลูไอเดียยะมะเน่บายไม่ยาวไม่ยาวไม่ปูบ่ นี่ไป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 อ๋อนี่ไปนี่ไปยาวนะนี่ไปนะพี่อ๋อเต็งหนูอ่ะอดิก็ใส่ไว้ซะตรงเว้ยอะนี่เนเน่เราก็ปะไล่ออกมาต้องหยาผิดนี่อาจารย์เองบ่เนาะเออต้องหยาผิดนี่อาจารย์เองอ่ะอู้ขึ้นน่ะเราตะนิดหลอกสิตัวอยู่อ่ะไอ้ซ้าขึ้นเนี่ยต้องหยาไปละต้องหยาไปอ๋อต้องหยาไปซื้อหยาหมดตะหมูดอกซื้อหยาอยู่ขึ้นไล่ตาเลยสรุปดิกูยอกาดิแลพี่ดูซิจัดเต้จ้ะเอออะไรเหมือนบ่กูอ่ะแลดีอ่ะกูวา
ลูกเลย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 
chain thôi mà cài cũng. Ừ. Thế rồi đủ đi em. Ồ, sao tông người nhá là mấy. Nó nên thay bây giờ lấy chain này tu bây giờ. Tu nhau này cô đợi mà chain chain ông đi của tu bây giờ chẳng này đâu đó. Thì nó sẽ thêm mày lấy cô bố lâu lấy cô. Cô bây giờ yếu nào bố. Chain là xe yếu mà cô yếu lại cái. Cô yếu bị cô ôm nhạc lấy à, nên nên thuật lại. Mà chị à, yếu ngon này bố mày. Đấy cô ở chain mà lâu lâu yếu à lấy mô hình à. Yeah, bye. Chain 16 lâu chặt. Chain 16 lâu yếu à. À, tụi nó sẽ bố yếu ngon là đi ra đấy. Tông nhau này, mô hình à đi mà xí nó. Đâu cả là mà là sao mà. Mà rồi, bố bây giờ mà cô mà chê yếu mà nhanh này khuê anh này xa bí ạ. Có thể nó. Nhân đi thì. Mà mẹ cho nó xong nó công công hóa mà bà. Bố giờ cũng nào về tụi nhá ấy về. À chẳng. Bà sẽ xuê tụi lên nhá ấy nó. Mà đâu cả là mà khuê nào mà nè. Đi xa ấy ô bà nó. Đi nà, đi mưu này à. Mà bà thích lưu chứ ta. Chá mưu này là xa tụi lên xí là. Bè mưu này lâu xí là. Tình nghe cho nó tăng đi đào là đấy đấy. Nó sẽ cho nó quý và là lì mê. Anh nói là sẽ bỏ lì chá nè. À dù mà, ta chè nguyên ngã ui ưu tỏa chi áo nó. Nguyên nì mà bè. Mà bà lưu bông xe chè thả lì ta chè ế là bà nè nè. Bèo bèo bì bà. Bà rì ta đi lưu. Thế nì là nhá ít xì kìa. Bèo bà ngá nè chè thả lì bà. Chè thả lì bà. Ngà chè thả lì bà. Ngà chè thả ที่มาว่าว่าไอ้เพ่ท่าละมาแต่ไปรู้อยู่เลยว่าพี่ได้ชาลูกคุณชาลูกหนูว่าพี่แต่ช่วงเจ้าเขาเด็กเอ้าใจด่าที่ไปไปรู้คนไม่เราไม่ตัวไปเอ้างับย้อมเองงับย้อมอู่เอ้าใจเด็ดตัวสิไอ้ลูกจะปูเทปยาวบ่อารมณ์ที่ตะนาวมาเทียวนามาเนาะยาจ้ารอจะตรงอ๋อเอ้าเลยอารมณ์อยู่จะตรงแล้วเพ่ท่าเลยจะตรงอุลีรอไก่แล้วกูร้านไม่ตีกูร้านเองมาจะตรงจะตรงแล้วไปตัวจะตรงแล้วตัดเพ่ไปยาวมาจะตรงใจเด็ดตัวจะตรงตัดเทปเย่เด็ดไปเด้อเนาะอลุฤบาเรออราลาอะเดตุฤตั่วก็อลุลุบไปละเองออรามาแล้วลุบไปละออรามาแล้วลุบไปเด้ไปเด้เนาะโอ้ยจี้เว้ยไปเด้กว่าอุเวอุฤแท้ดาดีกาละมา300เนี่ยม้วนง่ายเลยซะไม่ชื่อออูปะเนาะช้าหนิไม่ชื่อตะหลอกช้าเด้เออโอ้ยังคงมาวะอดิกาวะเนาะยังคงมาไม่ใช่ตลอดช้ารอมา300เนี่ยซะพวกเนาะปฐมาวงซะละซะได้คัสเตอร์มาอะลุอั้นอ้อตั๋วละမျိုးดิอะลุจုံมูล่ะ
ထူးထူးခြားခြားတွေဘာရှိလဲအမတ်တရားတစ်ခုလောက်ပေါ့ဆိုင်ဖွင့်တော့ဆက်ဆောက်ဖွင့်တော့မွေးငါတိုင်ဆိုပြီးတော့ပဲဝင်စားလိုက်ကြကိုရေးထားတာလေးကိုကမမြင်ဘူးသူတို့ကတပွဲ300လာပြီနော်ဆိုတဲ့ဟာမျိုးလေးကိုကသူတို့ကမတွေ့ဘူးလားအဲ့ဒါကိုမတွေ့ဘူးလို့ပဲမွေးငါတိုင်ဝင်စားတာရှင်းတော့300ဆိုတော့ဟာဆိုလို့မျိုးပြောဟုတ်တယ်အောင်ပါပဲသိကြတယ်။300လားဆိုမဟုတ်ဘူး300ပဲ။တန်တယ်လားတန်တယ်စားကောင်းတယ်အဲ့လိုမျိုး။အဲ့ဒီကသိကြတယ်အမြင်လာမှာပဲနော်။အားကြောင့်တခြားကဆမာကြီးလည်းလာလို့ရရဲ့အရန်တန်ပါတယ်။မတော်စေတနာနဲ့ချက်တာမျက်နှာလေးကစပြုံးညာပဲ။အပြုံးနဲ့ဝင်စားမှုပြီးရဲ့။အဲ့ဆိုမဟိုဟာခိုင်ချိုမှားလိုက်တော့မယ်။ဒီမှာတော့ပကံပြင်ထားပြီးသားဆိုတော့မနှစ်ပွဲမှားလိုက်မယ်။ဒါပေမဲ့ပထမဆုံးအရင်တပွဲပဲအရင်စားကြည့်မယ်ပေါ့နော်။အဲခိုင်ချိုကုံမှာပဲနောက်တစ်ပွဲထပ်မှာမယ်။ညှင့်နဲ့လည်းစားကြတယ်ရူးရူးနဲ့လည်းစားကြတယ်။ဟုတ်မှလည်းရောစားလိုက်အယောစားအောင်နှစ်ပွဲစားလိုက်ပါမယ်နှစ်ပွဲစားလိုက်မယ်အဲ့ဆိုစီချက်လေးပါထည့်ထားရတော့စီချက်လေးနဲ့ဒီလိုမျိုးလေးတယောက်စားပေါ့အဲ့ဆိုခင်ဗျအဲ့လေးအမဒီဟာလေးပေါ့နှစ်ပွဲပဲသူကြိုက်တယ်ပဲသူကြိုက်တယ်ပဲသူနဲ့စားမယ်ပထမတစ်ပွဲပဲသူနဲ့စားလိုက်မယ်လေနောက်တစ်ပွဲကျမှတခြားဟန်နဲ့စားမယ်တချို့ကျတော့ငဖယ်နဲ့ကြိုက်တယ်ခင်ဗျကျတော့ပဲသူနဲ့ကြိုက်တယ်မထည့်ပေးလိုက်တော့မာလေးကျတော့ငါပြောပြစားရနော်အကုန်စားရမှာမွေးငါဆိုအကုန်ကြိုက်မွေးငါလေတချို့ကြာလေအဲ့လိုလေဟိုဆနွင်းပုံစံမျိုးဝဝနဲ့ပုံစံချက်တာရှိရမျိုးစုံတော့မှမွေးငါတွေကကိုကတော့အီယာဝတီတိုင်းဘက်ကမာကြီးကမူဝင်စာတိလေအော်အဲမူဝင်စာတိဆိုတော့ဟိုလူကြီးရဲ့ချက်တာလေးကြည့်ထားတာပေါ့နော်ကိုကလည်းဝါသနာပါတာလေဘယ်ရွယ်မှာစချက်ဘူးကမွေးငါဘယ်ရွယ်မှာလဲဆိုတော့မာကြီးအခုမှပဲစချက်ဘူးအခုမှစချက်ဘူးကလားအဲ့မဲ့ကျွမ်းနေပေါ့အမှားတော့မြင်တဲ့လောက်စားတယ်အော်လောက်စားရတော့ရှိရပေါ့အဲ့မဲ့ဟိုလုံးထဲမှာတော့ဟိုပါပြင်တော့လို့ဟိုအလုပ်လုပ်တော့ကတော့ချက်ချက်စားကြည့်ဟိုလေးတွေတော့ကိုချက်ပြူးတာပေါ့နော်ကြည့်ရပြီတပွဲသွားစားတော့မယ်အမကျေးဇူးပါဒါဆိုရင်ခင်ဗျာကပဲသွင်းနဲ့ထည့်တာတော့တပွဲမှာငားရပါတန်တယ်ပဲပြောမှာဘယ်လိုလဲဆိုတော့300ဟိုဒါ300တော့ခင်ဗျအကျိုးကပါထည့်တယ်ပဲသေးထည့်တော့900ပြတ်သွားပါဘောเนาะအဲ့မှာဆိုရင်နနံပင်နေနောက်ပြီးတော့မလျှော့ထားဘူးဘောเนาะစက်တုံဥတွေပါပါပါတယ်ပြီးတော့ပွဲလေးကတော့သူကတော့ဒါတယောက်စာနည်းနည်းဘောเนาะဟိုတချို့ကြတော့အရန်ဝင်းကအရန်ကြိုက်လို့အရန်စားနေတဲ့သူတွေဆိုတော့နှစ်ပွဲလောက်စားမှဝါလိမ့်မယ်ပုံမှန်ဆိုတော့ဒီလောက်စားလဲဝါတဲ့သူကဝါတယ်လေခက်ခိုင်းသူကြီးပြီเนาะအကြီးကြီးအနံ့လေးတစ်ချက်လောက်ခံကြည့်အောင်ဘာနဲ့လဲဘာနဲ့လဲမြုပ်ကောင်းနဲ့လဲရတယ်အနံ့လေးအဓိကမွင်းကတချို့မွင်းကလေးတွေကကြတော့အရေးပြစ်တယ်တချို့ကကျဲတယ်လူအကြိုက်ပုံမှာမူတီးရပါတော့ခင်ဗျားတော့နည်းနည်းကျဲတာကြိုက်တယ်ထဲမှာပါတယ်တချို့ကပြစ်တာကြိုက်တယ်ကိုကလေးလူအကျဲကြိုက်တယ်အရင်ပြင်မစားတတ်မွင်းကအမဆုံးစားမှာပို့ပြီးတော့အရသာပြောပြမယ်နော်လေရငုတ်ကောင်းတဲ့နေလဲရတယ်ဒါပေမဲ့ငုတ်ကောင်းတဲ့အရင်မှုန်ထုံနေရမျိုးလည်းမဟုတ်ဘူးပေါ့နော်ပြီးလို့ရှိရင်သူကအရသာချူတယ်ငါအရသာချူတာလေးပါတယ်သူကပိုးပေါ်လေးပဲလှုပ်ထားအလေးနည်းနည်းကြိုက်အလေးနည်းနည်းထက်ထက်လိုက်ခင်ဗျာနည်းနည်းအလေးနည်းနည်းကြိုက်တယ်သူလည်းမပါတယ်ထက်ထက်လိုက်အောင်ခါလေးပဲလှုပ်ပေးထားသဘောကျတယ်ဒီမှာလေးပဲသီးပကံလေးပဲသီးကြိုက်တယ်သူပဲသီးစားတချို့ကပဲသီးနဲ့ကြိုက်တယ်ထည့်စားတယ်အဲ့တော့ပဲသိထည့်တာမကြိုက်နန်းနံမင်းထည့်စားတော့ကြိုက်တယ်နန်းနံမင်းဆိုတော့မွေးငါနဲ့အလိုက်ဆုံးမွေးညနန်းနံမင်းမြုပ်သီးကိုလည်းဒီမှာအလုပ်ပေးထားတယ်မြုပ်သီးထည့်ခြင်းမြုပ်သီးပေါ့နော်မြုပ်သီးနဲ့ထည့်လိုက်မယ်နော်ထည့်လိုက်ပြီကဲပရိသတ်ကြီးလည်းစားပါအောင်ယူဒီမုံနည်းနည်းထည့်ပြီးတော့ငမြားလေးနည်းထည့်ပါပူစားကောင်းပါယူဒီမုံနည်းနည်းဆက်တော့ short ထည့်မာရဘူးလိုပွဲပြီးတော့နောက်ပါတော့ဘယ်တဲ့ဒီအောင်စားဖို့ထက်မမီးတော့ပုံအားရင်နောက်တော့ဝဲထည့်ယူမှရအောင်မမရအောင်ဘိုက်ကမပြည့်သေးမနောက်တော့ဝဲလာဟိုကညှက်နေပဲကောက်ကွယ်ကုလနဲ့ကိုအိုးလိုက်တော့ကိုစားမှာဆိုတော့လေအဲ့ဒီတော့တနေ့သာတနေ့ကျော်တနေ့သာတနေ့ပဲအဲဒါကိုယ်တိုင်လောက်တာခဏလေးကြာမှလိုက်ပြပေးနော်ဘလို့ကျော်လဲပေါ့အခုတော့စားလိုက်အောင်ပဲကျေးဇူးပါမွေးညာပဲဘူတီကျော်လေးနဲ့မွေးငါနဲ့အရင်စားနေစရာကြီးဖြစ်နေပြီပရိသတ်ကြီးအရင်စားပါလို့
ဒါလိုက်ပွဲလေးပေါ့ခိုင်းကျွေဒီရောင်းဝင်လေးဘဝင်းကားစားရင်လေအကျော်ဘာစားရမလဲပြိတက်ဒီစဉ်းစားနေလို့ရှင်ဘူးတိကျော်နဲ့စားကောင်းတယ်ခုနပဲသွက်ထောင်ပိုကောင်းတယ်ဘူးတိကျော်နဲ့စားရင်စားကြည့်တိုင်းလေးရောဘူးတိကျော်အထက်မှာမကြည့်အောင်ဘူးတိအပြည့်ပဲမုံနဲ့မများဘူးပေါ့လိုက်ကြပါဘူးတိကျော်လေးမထုပါဘူးတခါလေးကြိုက်စားရတော့ဒီလိုလေးလေးစားလို့ရဟုတ်ကဲ့တော့ဒီနေ့ခါကျတော့နှစ်ပွဲစားတာပေါ့ညက်နေရွရွပဲနှစ်ပွဲအကျော်ဘူးတိကျော်ရဲ့တဲသွေးရဲ့နှစ်ခုနဲ့စားကဲစားပြီပြီအခုနပြောတယ်ခင်ဗျဘူးတိကျော်ဘူးတိကျော်လည်းကုန်သွားရင်ဘူးတိကျော်လည်းတော်တော်စားကောင်းမှဒီမှာစားပြည့်အောင်စားကြည့်တယ်ဘူးတိကျော်900ဘူးလောက်ကနေရောစဝယ်လို့ရတယ်သူတော့ပြောတယ်အဲမွေးကားနဲ့တွဲစားလိုက်ကောင်းမှဒီတိုင်းစားလိုက်ကောင်းဘူးတိကျော်ကိုယ်တိုင်ကျော်တယ်လို့ပြောတယ်အဲအကြောင်းအမကိုတစ်ချက်နောက်ပြေးသွက်ကြည့်မယ်နော်အမဘူးတိကျော်ကိုလိုက်ပြပေးပါအောင်စားလို့အရင်ကောင်းဘူးတိကျော်ဘလို့ကျော်လဲပေါ့ကိုယ်တိုင်ကျော်တာဆိုတာအဘူတိမြားကြီးပဲထဲတာပဲ။အပုံမဲ့ဘူတိကြောင့်ဆိုရှည်ရှည်လေးတွေပဲလေ။မောက်ကြောင့်ဘူတိပါတေချာ4000ပုံစံအစိတ်ကလေးနဲ့လောက်ထား။ဟုတ်ကဲ့။ဒါဘူတိကြောင့်တောင်းဝင်ယူတဲ့အကိုပေါ့။ဟုတ်ကဲ့ဟုတ်ကဲ့။အကိုနဲ့ကြတော့အော်မမျိုးသားတဲ့။အဲ့ဆိုမိသားစုတွေဒီမှာဆိုစုစုပေါင်းမိသားစုတွေကြီးပဲသူတို့လောက်တာ။ဘယ်နှစ်ယောက်လောက်ရှိလဲမလူရင်းရ။လူရင်းရကဝန်ထမ်း3ယောက်ပေါ့။ဝန်ထမ်း3ယောက်။3ယောက်ခေါ်ထားတယ်။ဒါမှမဟုတ်လူရင်းနဲ့ယောက်ပဲလောက်တာ။လူရင်းနဲ့ယောက်လောက်တာ။ဒါဘူတိကြောင့်ကြတော့အကိုကကြုံမကြော်ထားဘူးတစ်ခါတစ်ခါလာမှ။ဟုတ်ကဲ့။ဒါမှပဲလို့တစ်နေ့လားတစ်နေ့လာတော့မှလုတ်ပြီးတော့ပူပူလေးပေါ့ကျွတ်ကျွတ်လေးရောင်းနေတယ်နောက်မှကြော်နေရကြော်လိုက်အရှိကိုပို့ပေးလိုက်အဲ့တော့ကောင်းတော့ကောင်းတော့အဲ့ဒါကျွတ်ပြီးတော့ရွာပြီးတော့စားတဲ့သူကအရင်အစစ်ပြေးရေသဘီဘီသဘီဘီဆိုခင်ဗျထုံးစံအတိုင်း review လေးပြောမယ်ပေါ့နော်ခင်ဗျအမြင်ပဲပြောတာပါဟိုပရိသတ်တွေလမ်းကြီးကြည့်ပြီးတော့ကို့အမြင်လေးကိုပြန်ပြီးတော့ပြောပြကြပေါ့နော်အဲ့တော့နီလာကြီးညနေခင်းမွေးငါဆိုင်ရတော့ညနေခင်းဆိုရင်တော့လူတွေကခုနတော်တော်ကြီးကိုအုံလာတာသိလားအဲ့တော့အရင်ဆုံးခင်ဗျပြီးနေကြကဈေးနှုန်းလေးကြောင်းပြောမယ်နော်အဲ့တော့ဈေးနှုန်းကတော့လူတန်းစားမရွေးစားနိုင်အောင်လုပ်ပေးထားတယ်300ဆိုတာလေအလွတ်300ပေါ့နော်အကျော်မပါတဲ့300လူတန်းစားမရွေးစားနိုင်တယ်ရန်ကုန်မှာဆိုလို့ရှိရင်ဒါ300နဲ့ရတယ်မွေးငါဆိုင်ကတော်တော်ရှားမယ်ထင်တယ်အဲ့တော့အဲဒီဈေးနှုန်းမရတော့ခိုင်ကျူကတော့5 star ပေးကြပါတယ်ဈေးနှုန်းကတော့เนาะဈေးနှုန်းပြီးတော့အရသာဝိုင်းရကြတော့သူကအရေးရောနည်းနည်းကျဲတယ်အဓိကကသူကတချို့ကမွေးငါကိုအရေးဖြစ်ဖြစ်ကြိုက်တဲ့သူကကြိုက်တယ်တချို့ကျတော့အရေးကျဲကျဲကြိုက်တဲ့သူကကြိုက်တယ်ကိုကြိုက်အပေါ်မှာမူတည်ပြီးတော့အရသာကတော့မျိုးစုံပြောလို့ရရယ်ပေါ့เนาะခိုင်ကျူကတော့အရေးကျဲတာကြိုက်တဲ့သူတွေမှာပါပါတယ်အရေးနည်းနည်းကျဲကျဲလေးနဲ့စားတယ်ပြီးတော့ငါအရသာလေးခြုံရလဲပေါ်တယ်အဲ့တော့အရသာဝိုင်းကတော့4အဲ့ပြီးလို့ရှိရင်တန်ရှင်းမှုပိုင်းလေးကြတော့တန်တော့တတ်ရည်ရဲ့ပဲဆိုင်လေးရောလေရှေ့မှာလည်းတတ်ရည်ရဲ့ပဲအဓိကတော့ဟိုပေါ့နော်ဟိုတချို့လူတွေကြိုက်တာကြဥမာလက်အိတ်လေးတွေတုံးတာမျိုးပေါ့နော်ပလတ်စတစ်လက်အိတ်လေးတွေတော်တော်များများတုံးကြရဲအဲ့ဒါလေးတွေနည်းနည်းနေရာတိုင်းမှာများတုံးမေးနော်ဟိုကောင်းရဲ့ထင်ပါတယ်တန်ရှင်းတာတော့တန်ရှင်းပါတယ်အဲ့ဒါလည်း4 star ပါကဲအဲ့တော့လာစားကြည့်ပါလို့ပဲပြောချင်ပါတယ်လာစားပြီးတော့အရသာလေးကိုခိုင်းချုပ်ပြန်ပြောပြီးပါအဓိကတော့ဈေးနှုန်းပိုင်းနဲ့တင်ဘယ်မှမရှာလို့မရအောင်တပွဲမှာ300လာပြီနော်တဲ့လိမ့်စာလေးတွေတခါနဲ့ထပ်ပြီးတော့ခိုင်ကျိုးပြန်ပြောချင်ပါတယ်ရှိရနေရတောင်းဦးကလား73ရက်ကွယ်အဲရတဝလီလမ်းနဲ့အဲနေပါအောင်ပါလဲကောလီယာလမ်းလမ်းနဲ့မမေ့မေ့ပါရဒါကကောလီယာလမ်းခိုင်ကျိုးကူရက်နေရရတရီလမ်းဒီလိုလမ်းအဲ့ဒီတောင်းမှာရှိရဲရန္နာလမ်းနေဝင်လာလို့ရတယ်ရန္နာလမ်းမှာရတယ်ဝင်လာခဲ့ပါအဲအဲ့ရတရီလမ်းနဲ့ကောလီယာလမ်းတောင်းမှာရှိရဲ73ရက်ကွက်ပါရှင့်ညနေခင်းဖြစ်တဲ့အတွက်ကြောင့်2နာရီခွဲလောက်မှစပြီးတော့အပိတ်လို့ရပါတယ်လို့ပြောရင်းနဲ့ခင်ဗျအခုဒီအစီအစဉ်ကနေနှုတ်ဆက်ပါတော့မယ်ပြန်တော့မယ်တက်တာညနေလည်းနည်းနည်းစောင်းနေပြီမိုးလည်းနည်းနည်းညှို့လာပြီဆိုတော့ပြန်တော့မယ်နော်တက်တာလာစားကြည့်နော်တပွဲမှာ300